ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာခြေပဋိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ပူပူရဲ့မွေးနေ့အတွက်သူမကိုသာမွေးနေ့အလူလေးပြုလုပ်ပေးခဲ့တဲ့အဆိုတော်ရိုးမြတ်သူရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာခြေရတဲ့ပဋိသတ်ကြီးရဲ့ပူပူကတော့ပဋိသတ်တွေရဲ့အားပေးချစ်ခင်မှုကိုအပြည့်အဝရရှိထားသူလေးပဲဖြစ်ပါရဲ့အတန်လေးလည်းကောင်းထွက်ရှိထားသမျှတချင်းတွေကလည်းနားထောင်သူ့ရင်လဲဆွဲစီခဲ့တယ်ပြီးသူချစ်နုပညာရှင်တဦးပဲဖြစ်ပါတယ်လက်ရှိမှာတော့အချို့အောင်ကနေပြန်လည်လွတ်မြောက်ခြင်းမရှိသေးတာကြောင့်ပူပူရဲ့ပရိသတ်တွေကပူပူကိုလွမ်းဆုတ်စည်းရနေတာပဲဖြစ်ပါတယ်အမြန်ဆုံးပြန်လည်လွတ်မြောက်ဖို့စူတောင်းနေခဲ့ကြတာလည်းဖြစ်ပါတယ်လာမယ့်မေလ16ရက်နေ့လေးကတော့ပူပူရဲ့မွေးနေ့ကြားရောက်တဲ့ရမျက်လေးဖြစ်ပြီးပူပူရဲ့မွေးနေ့အတွက်သူ့ရဲ့အရမီသန်းနဲ့ပရိသတ်တွေကစူပေါင်းမှတ်တရလေးတစ်ခုလုပ်ဖို့စီစဉ်နေခဲ့ကြတာဖြစ်ပါတယ်ပရိသတ်တွေရဲ့အချစ်တော်ဖြစ်တဲ့အစိုးတော်ရုံးမြတ်သူကလည်းပူပူအတွက်ကိုစားမွေးနေ့အလူလေးပြုလုပ်ခဲ့ပါသေးတယ်နော်အစိုးတော်ရုံးမြတ်သူကတော့16ရက်နေ့မှာကြားရောက်မယ်ပူပူရဲ့မွေးနေ့အတွက်မွေးနေ့အလူလေးအဖြစ်ရန်ကုန်မှာရှိတဲ့လမ်းမေးလင်းရွေတီးလေးတွေအတွက်အာဟာရဒါနအလူလေးလှူဒန်းပြုလုပ်ပေးခဲ့တာပဲဖြစ်ပါတယ်အခုလိုလှူဒန်းရတဲ့ကောင်းမှုတွေရောပူပူတယောက်အမြန်ဆုံးလွတ်မြောက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်နော်လေးစားစားဖြင့်ချစ်ပရိသတ်ကြီးတို့ကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ